အဓိကရင်းနှီးမအကြောက်ဆုံးကရင်းနှီးမဒီနာမည်နဲ့လှုပ်ရှားတယ်လို့အဲ့လိုပြောခံမှာအကြောက်ဆုံးပဲရင်းနှီးမမုံကအော်ရာဈေးရတော့ရင်းနှီးမတို့ကအများကြီးတင်လို့လည်းမရဘူးတန်တိုင်တည်းမြရင်းနှီးမတော့ဈေးကိုအချို့သားဆုံးနဲ့အဆင်ပြေဆုံးဖြောင်းရောင်းပါတယ်ရင်းနှီးမတို့အခုပေးရဆိုင်မယ်ဦးတာတော့1300အလွတ်တပွဲဦးလीနော်ကျွန်တဲ့နေရာလေးတွေမှာတော့1400 1500လောက်တော့ရောင်းပါဘာလို့လဲဆိုတော့အကုန်စင်းတော့အခုချိန်မှာသစတဲ့နှစ်ဆနှစ်ဆနဲ့ကူဆို30ခုတက်သွားပြီမတမယာပေးရတဲ့လူလည်းမယူစပါဘူးတဲ့အဲ့လောက်ကြီးလဲနော်တမျိုးမမြင်ပါနဲ့ခွိခက်ဈေးလုံးလေးကအဲ့လောက်အပိုင်းချမှာပဲဒီမှာရောင်းပါတယ်အဲ့ဒီဘက်ကလည်းယနေ့မှဟိုအထင်မြင်မလွဲကြပါနဲ့ဒီလူတွေတက်သွားတဲ့အပေါ်မှာယနေ့မှနားလဲပေးပါနော်ယနေ့မှမုံကအော်ရာဈေးရတော့ယနေ့မှတို့ကအများကြီးတင်လို့လည်းမရဘူးအများကြီးတောင်းလို့လည်းယနေ့မှတို့အဆင်မပြေတော့ဘူးလေဘာလို့လဲဆိုတော့ဟိုအဓိကယင်းလေးမအကြောက်ဆုံးကယင်းလေးမဒီနာမည်နဲ့လှုပ်ရှားတယ်လို့အဲ့လိုပြောခံမှာအကြောက်ဆုံးပဲအဲ့ဒီအတွက်ကိုယင်းလေးမတို့ကဥတီတာဖြစ်တဲ့အတွက်ကိုတန်တိုင်တည်းမြယင်းလေးမတော့ဈေးကိုအချို့သားဆုံးနဲ့အဆင်ပြေဆုံးဖြောင်းရောင်းပါတယ်ဒါပေမဲ့တဆင့်ပြိုင်အောင်နဲ့ဆိုင်လေးနဲ့ဒါတာလေးရှိတယ်တို့အခက်ကလေးရှိတယ်ဆိုတော့ဒါလောက်လေးတော့အမယောင်းပြီနော်ဆိုတော့ဒီလောက်တိုင်းတာလေးတွေပေါ့နော်အတာလေးတခုကတော့ယင်းလေးမတို့ပေါ့နားလဲပေးပါကိုစင်းတော့အခုချိန်မှာသစတဲ့နှစ်ဆနဲ့ကူဆို30ခုတက်သွားပြီအဲ့တော့ယင်းလေးမတို့မှာကိုယ့်ရဲ့ခြေလက်ပိတ်သက်လေစားလို့ယင်းလေးမပြေတဲ့ကစားလို့အဆင်ပြေအောင်ဟာဈေးမကြည့်ဘူးဆိုတော့ပုံစံနူးလေးကြမှာပဲယင်းလေးမရောင်းချင်ပါလေအဲ့တော့တတ်နိုင်သမျှတော့ယင်းလေးမကတော့ပြီရောင်းပါတယ်အများကြီး order လေးတွေလည်းအခုမတက်ချင်ပါဘူးเนาะကိုပေါ့တဲ့အားပေးတဲ့သူတွေမတက်ချင် order လေးတွေလည်းနည်းနည်းတက်ထားတယ်ရောင်းဈေးလေးနည်းနည်းတက်ထားတယ်အဲ့တော့ကိုယင်းလေးမအရန်ကိုအားနာပါတယ်အဲ့ဒီတော့ကိုလည်းယင်းလေးမကိုတမျိုးမမြင်ကြဘူးနားလဲပေးဖို့เนาะဟိုတကယ်လို့အထင်မြင်လွဲသွားရင်လည်းယခုကုန်စင်းတို့အတွက်ကိုပြန်ကြည့်ပြီးတော့နားလဲတဲ့ဘက်ကနေပြန်ဖြစ်ပြီးပါတော့ယင်းလေးမတို့အခုပေးရဆိုင်မယ်ဦးတာတော့1300ရောင်းတယ်အလွတ်တပွဲကိုလေနော်ကျွန်တဲ့နေရာလေးတွေမှာတော့1400 1500လောက်တော့ရောင်းပါဘာလို့လဲဆိုတော့ယင်းလေးမတို့ထက်ရတဲ့ဈေးနဲ့ငါးဈေးဆိုလိုက်ချင်းအခုဆိုတအားယူလေအဲ့ဒီအတွက်ကိုယင်းလေးမတို့ကဟိုမတမယာပေးရတဲ့လူလည်းမယူစပါဘူးတဲ့အဲ့လောက်ကြီးလေနော်တမျိုးမမြင်ပါနဲ့ကုခစ်ဈေးလုံးလေးကယင်းလေးမအဲ့လောက်အပိုင်းချမှာပဲယင်းလေးမရောင်းပါတယ်အဲ့ဒီအတွက်ကိုလည်းယင်းလေးမဟိုအထင်မြင်မလွဲကြပါနဲ့ဒီလူတွေတက်သွားတဲ့အပေါ်မှာယင်းလေးမကိုနားလဲပေးပါနော်ခါတာပေါ့အဓိကတော့ယင်းလေးမတို့ပြောချင်တာကယင်းလေးမတို့လည်းဒီအရဝယ်ရောင်းရတယ်ဆိုအဓိကတော့ယင်းလေးမတို့ဒီမုံကောက်စားတဲ့စားသုံးစုကိုယင်းလေးမတို့အားနာတာပါယင်းလေးမတို့လည်းမဖြစ်တာလို့သာလိုက်တက်ရတာနော်မဖြစ်တာလို့သာလိုက်တက်တန်တိုင်တော့ယင်းလေးမအနေဆုံးစေးလည်းတော့ရောင်းချပေးကြတာပေါ့လေယင်းလေးမတို့ဆိုလည်းဆိုင်ရန်ကားပြီးဖွင့်ရတယ်ဆိုင်ရန်တလာလာပေးရတယ်ရေဖို့မီဖို့ဘာဖို့ညာဖို့ပေါ့နောက်တစ်ခုရှိတာယင်းလေးမတို့ကမုံကချက်တဲ့နေရာမှာလည်းယင်းလေးမတို့ရိုးရိုးရေနဲ့မဟုတ်ပါဘူးဒီတိုင်းဖြစ်ပြန်မအောင်ယင်းလေးမတို့ရေသန့်ဘလောက်စည်းကြည့်ကြည့်ထက်ရတာပဲငါနော်အဲရေသန့်နဲ့ချက်တာအချိန်ရွေးလာကြည့်ပါယင်းလေးမတို့ရေသန့်တာအဲ့ဒီအတွက်ကိုယင်းလေးမတို့မှာအမျက်ဆူလာလေအများကြီးမကြောက်ပါရောင်းရတော့ယင်းလေးမတို့ဟာရောင်းရတယ်ရောင်းရတယ်တို့တော့ပိတ်သက်အမြင်မှာရှိပါတယ်အတွေ့မှာရှိပါတယ်ဒါပေမဲ့ယင်းလေးမတို့အမြင်မဲဟိုကောင်းတာပါတကယ်တကယ်လက်တွေ့နေမှာယင်းလေးမဝင်ဝင်အများကြီးမဝင်ပါဘူးဒါတော့ကယင်းလေးမတို့အပြင်မိတ်မရှိဘူးအပြင်ဟိုဝန်ထမ်းမရှိဘူးယင်းလေးမတို့မိသားစုနဲ့ပဲလဲရလို့ယင်းလေးမတို့ဒီလောက်ကြီးရက်တည်နိုင်တာလေအဲ့ဒီတော့ကိုဒါတော့ဈေးရောင်းမှုတွေတူပြီးသိမှာပါအဲ့တော့ယင်းလေးမပေါ်မှာလဲအဓိကတော့ယင်းလေးမပြောချင်တဲ့တမနားလည်းမှုမလွဲဘူးယင်းလေးမနာမည်နဲ့လုံးမစားပါဘူးအကြောင်းမျိုးကြောင့်ယင်းလေးမကုန်စင်းလုံးတက်တဲ့ပုံမှာလဲယင်းလေးမကိုနားလည်းပေးပါဟုတ်ပြီအဓိကကတော့ယင်းလေးမအောင်လာ join နေတူရှိရယ်ရှိတဲ့ဆိုတော့ယင်းလေးမစစ်စစ်ပြီးတော့ယင်းလေးမနှစ်ဆိုင်လောက်တော့တစ်ဆိုင်လောက်ဖွင့်မှုရှိသေးတယ်အဲ့ဒါဖွင့်ပြီးဖွင့်ပြတော့ယင်းလေးမအကြောင်းကြားမယ်လीဒါကတော့ဟိုတချို့ဆိုင်လေးတွေလည်းအကြောင်းမျိုးမျိုးကြောင့်ပေါ့ယင်းလေးမတို့ပိတ်သွားတာရှိတယ်သင်္ကန်းချင်းမဆိုင်လေးဆိုရင်ဒါသူ့အမျိုးသားနေမကောင်းလို့ပိတ်သွားသူ့မိန်းသားနှလုံးရောဂါတယ်ဆိုတော့သူပြန်လှည့်ကြည့်ရမှာဆိုအဲ့ဒါကြီးသင်္ကန်းချင်းဘဝမြင်ထဲမှာဖွင့်ထားတာဆိုင်လေးဆိုင်ပိတ်သွားတယ်နောက်ပြီးတော့ဟိုပါလဲဆိုင်တရားဆိုင်လေးကလည်းသူကဒီမြင့်အလုပ်နဲ့တခုဖြစ်သွားတယ်အဲ့ဒီဆိုင်ပိတ်လိုက်တဲ့အတွက်ကိုအဲ့ဒီဆိုင်အစားကိုပြန်ထိုးပြီးတော့ယင်းလေးမပြန်ဖွင့်ရင်ဖွင့်ပြန်ပါပါဟုတ်ဒီနေ့လူကတော့ယင်းလေးမဩစတြေးလျနိုင်ငံပတ်မျိုးကပတ်မျိုးကပေါ့နော်ဒေါက်တာကျော်ဝင်းသိန်းဒေါက်တာဇေဇင်းအဲသူတို့ရဲ့ဒေါက်တာကျော်ဝင်းသိန်းရဲ့မွေးနေ့အလှလေးပါအဲ့ဒါကိုယင်းလေးမကိုကြွေးခိုင်းလို့ယင်းလေးမမုံကလာကြွေးတာပါနေရာလေးကတော့ယင်းလေးမတို့ဂရုဏာကန့်လက်ကကိုရဲကြီးကိုနေရာကြွေးခိုင်းပြီးတော့ယင်းလေးမအစီအပြေနဲ့နေရာလေးမှာလာရှိပြပါဒီနေ့လူရတာလူရ300ဆောက်လောက်ကျွေးလို့ရတယ်လားယင်းလေးမကဒီအားတဲ့အချိန်နေဆိုရင်ဘယ်လူပဲဖြစ်ဘယ်နေရာဖြစ်ယင်းလေးမကိုယ်တိုင်လိုက်ပါတယ်ဒါယင်းလေးမအခုနေမှာကားရိုက်နေနေယင်းလေးမဒီကိုပြန်ပြေးလာတာလीပြေးလာတာဆိုတော့ဒါဟိုတော့ယင်းလေးမပေးရစနေပြပါစီအဲ့တော့ယင်းလေးမခွင့်လင်းတောင်းပြီးတော့ဒီနေ့တရက်ကတော့ယင်းလေးမသွားလှူပြရစီပြောပြီးတော့ယင်းလေးမပြောပြီးတော့မနေ့ကမှအစိုးကြီးထားလာပြီးတော့လာလှူတာအဲ့တော့ဘာပဲဖြစ်ဖြစ်အစားလို့ကောင်းတယ်အဲ့တော့အားဟာပါအစားတယ်အဲ့ PT ကတော့ဘာနဲ့မှမလဲဘူးပေါ့ဝမ်းသာရတယ် PT ဖြစ်ရတယ်ပေါ့လीအဲ့ဒီတော့ကိုယင်းလေးမသူ့ပေးတဲ့နော်ဒေါက်တာကျော်ဝင်းသိန်းဒေါက်တာဇေဇင်မိသားစုကျေးဇူးတင်တယ်အလူမအားဟာပါလာစားကြတဲ့အလူရှင်နေဒါနမြောင်စားပြီးတဲ့ဒါယင်းလေးမရဲ့ချစ်တဲ့သူရဲ့အားလုံးဒါကစတမာတွေအားလုံးလာအားပေးတဲ့သူတွေယင်းလေးမကျေးဇူးတင်ပါပေါ့ဘာကန်သေးတာလဲတွေ့ရတယ်ကြားတဲ့နေရာဟိုလောက်ရဘာလို့လဲဆိုတော့ဒီနေ့ကယင်းလေးမတို့ဟို
ပြောမယ် pride လည်းဖြစ်တယ်အသင်းမဆိုတော့ဒါကိုဒူကိုဒတ်စ်နဲ့ပဲကောင်းတယ်လေဒါဟိုဒါကြဟိုကောင်းလေးပါလာတဲ့ကလေးတွေဆိုဟိုလူလူမဆိုကြာနေမှာစေလို့ကိုပဲခံနေလို့လည်းမရဘူးဟုတ်တယ်မလားအဲ့တော့မြန်မြန်ဝင်စီးလိုက်မြန်မြန်ပြီးတော့မြန်မြန်နောက်တစ်ရောင်းတစ်ရောင်းပြန်ကျွေးလို့ရတယ်အားကြောင့်ကလေးတွေဆိုနေနေမှာဆိုကိုတော့မြန်မြန်စိတ်မြန်လေးမြန်ပုံမြန်ဆိုတော့ဝင်စီးဖြစ်တာပေါ့ဘာပဲဖြစ်ဖြစ်ကိုစားတဲ့လူတွေစောင့်နေရမှာဆိုလို့ကလေးတွေဆိုရင်လည်းဟိုဘက်လုံနေတာဒီဘက်လုံနေတာဆိုကြာနေမှာဆိုကိုအားနေတာပဲဆိုဝင်စီးလိုက်တော့ဘာပဲဖြစ်ဖြစ်ပါဒါကတော့ကိုချစ်တဲ့သူတွေအတွက်မြန်မြန်စားအောင်စီစဉ်ပေးတဲ့အတွက်ကိုရဲ့ကျေးဇူးရှင်တွေအတွက်ပေါ့ဒီလိုလေးပြရတော့ဆိုဘာမှမဖြစ်ပါဘူးတင်မမအောင်အလှရှင်တွေကိုလည်းရေလိမနိုင်ငံသားတိုင်းတစ်ပါးနေပြီးတော့ရေလိမကိုဘာပဲဖြစ်ရေယုံကြည်ကြည်နဲ့အပ်ပြီးတော့အဲ့ဒီဟာကိုရေလိမပူပြီးလေးစားရပါချစ်ရပါတယ်တံမူးလည်းထားပါတယ်ရေလိမကိုချစ်တာလေးတစ်ခုနဲ့အဝါနေမှာပြီးတော့ရေလိမရဲ့ဘလောက်ဘူးဘလောက်ဘူးနော်ဘလောက်တိုင်းတာလေးဆိုသူတို့မှားပြီးတော့ရေလင်းမကိုသူကရေလင်းမလှူချင်တဲ့ပြောင်လှူခိုင်းတဲ့အတွက်ကိုအလူရှင်လေးလည်းကျေးဇူးတင်ပါတယ်နောက်ထပ်လည်းဒီတက်ဒီတက်ကြီးကျယ်မြင့်မြတ်တဲ့အလူပေးနိုင်ပါစီနော်နောက်ထပ်လည်းဒါဒေါက်တာကျော်ဝင်းသိန်းဒေါက်တာဆင်းဆင်းမိသားစုသည်ယနေ့အလူမဆ ảy ရနောက်ထပ်ကြီးကျယ်မြင့်မြတ်ခန္ဓာသောအလူတွေပေးနိုင်ပါစီလို့ရေလင်းမဆုတောင်းပါတယ်အဲ့လိုပဲရေလင်းမမုံငေါ့တဆိုင်မမတ်လာအားပေးကြတဲ့ရေလင်းမရဲ့ဒါချစ်တဲ့ပြည့်သက်တွေလည်းနှလုံးစိတ်ဝင်အေးချမ်းပါစီဘဝအမောတွေပြေပောက်ပါစီစီးပါလက်လာပါတွေတိုးပါစီနော်အဲ့ရေလင်းမဆုတောင်းပေးပါတယ်ရေလင်းမရဲ့ဟိုရေလိမောက်ချစ်တဲ့ပြိတ္တတရောเนาะချစ်တဲ့ပြိတ္တတရောရေလိမောက်ဘယ်လိုပဲဖြစ်ဖြစ်ဟိုနားလည်မှုလွဲနေတဲ့ပြိတ္တတအားလုံးနဲ့ရေလိမောက်ပေါ့နားလည်ပေးပါเนาะရေလိမောက်တော့အားလုံးသောအားလုံးသောရေလိမောက်ချစ်တဲ့ပြိတ္တအားလုံးကိုအကုန်ချစ်ပါလေအကုန်ချစ်ပါလေရေလိမောက်လည်းရေလိမောက်အကုန်ပြန်ချစ်ပေးပါဦး